Alome mingla ba shin ဒီနေ့မှာတော့ brain waves reorder question လေးကိုအတူတူပြန်ပြီးမှဖြည့်ကြည့်လိုက်ကြရအောင်เนาะပထမဦးဆုံး scheme and scan လုပ်ပြီးမှဒီစာပိုက်ဒီဘာအကြောင်းအရာဖြစ်တယ်ဆိုတာကိုအရင်ဦးဆုံးကြည့်လိုက်ရအောင်ဒီမှာ slots sleep brain waves neurologists sleeping habits neurologists so တော့ဒီမှာ neurologist ဆိုတာလည်း repeated ဖြစ်တယ် sleeping habits ဆိုတာလည်း repeated ဖြစ်တယ်ဆိုတော့ဒီစာပိုက်ဒီတရိษံရဲ့ sleeping habit ကိုဒီ neurologist ဆိုတဲ့ device နဲ့ပေါ့နော်လုပ်တဲ့ device နဲ့စစ်ဆေးတဲ့အကြောင်းဖြစ်နိုင်တော့တယ် step number 2 topic sentence ကိုရှာမယ် topic sentence ကိုရှာဖို့အတွက်စာကြောင်းတစ်ကြောင်းချင်းစီကိုလိုက်ဖတ်ကြည့်ကြမယ်ပထမဆုံးစာကြောင်း 3 toe slots for example ဆိုတာပါတယ်ဆိုရင်သိချာတဲ့ topic sentence မဟုတ်ဘူး and male sandpipers can go ဆိုတော့ဒါဒီလဲ and နဲ့စထားတယ်ဆိုတော့အရှိမအကြောင်းအရာတစ်ခုခုပါတာကိုပြန်ပြီးမှဆက်တာဖြစ်လောက်တဲ့အတွက်ကြောင့်မို့ဒါ topic sentence ဖြစ်နိုင်လားဘူး a technology for recording brain waves ဆိုတော့ဒီဟာဒီမသိချဘူးခဏထားကြည့်မယ် now John Lex School of La Trobe University ဆိုတော့ဒါဒီလဲ noun နဲ့စရယ် topic sentence မဖြစ်နိုင်ဘူးဆိုတော့ဒီဟာဒီ topic sentence ဖြစ်ရမယ် A technology for recording brain waves in wild animals could awaken a more sophisticated understanding of the function of sleep ဟုတ်လောက်တဲ့တရားပေါ့နော်ဒီဥစ္စာပေါ့နော် function of sleep ကိုတိုင်းတာမဲ့ဟိုနည်းပညာတွေပေါ့နော်ဒီမှာ study using miniature sleep recording devices known as neurologists have already challenged several long-held beliefs about the sleeping habits of sloths and bats ဒါ topic sentence ဟုတ်ပြီဆိုရင်သူ့ရဲ့အတွဲကိုရှာမယ်ဒီမှာ sleeping habits of sloths and bats ဆိုတော့ဒီမှာဒီဟာဒီ 3 toe sloth ဆိုတော့သူတို့နှစ်ခုအတွဲဖြစ်လောက်တယ်ပေါ့နော်ဒီတရိษံတစ်မျိုးရဲ့ sleeping habit ကိုပြောတယ်ဆိုတော့ဒီမှာ 3 toe sloth for example sleep far less than once ဆိုတော့ဒီဥစ္စာဒီသူနဲ့အတွဲဖြစ်လောက်တယ် sleeping habit ဒီမှာ sleep เนาะ sloth ဆိုတော့ဒီတို့နှစ်ခုဒီအတွဲဖြစ်မယ်နောက်ထပ်အတွဲကိုပြန်ရှာမယ်နောက်ထပ်အတွဲဒီမှာ sloth အကြောင်းပြောပြီးပြီဆိုတော့ birds အကြောင်းကိုပြောတဲ့ဟာဖြစ်နိုင်လောက်တယ်ဒီနှစ်ခုကိုကြည့်လိုက်တဲ့အခါမှာဒီဥစ္စာဒီဖြစ်နိုင်လောက်တယ်သူရဲ့အတွဲဖြစ်နိုင်လောက်တယ် and male sandpipers can go almost entirely without sleep during the 3-week breeding season helping maximize their success at the time ဆိုတော့ male sandpipers เนาะ birds အမျိုးအစား without sleep ဆိုတော့ तू ကလည်းဒါအဲ့ဒီညက်ရဲ့ sleeping habit ကိုပြောထားတာပဲဆိုတော့ဟုတ်သွားပြီဒါတူလို့နဲ့အတွဲဟုတ်သွားပြီဆိုတော့နောက်ဆုံးကြံတဲ့တစ်ကြောင်းကိုအတွဲလုပ်မယ်ပြီးရင်ဖတ်ကြည့်မယ် Now John Lex School of La Trobe University in Melbourne and his colleges are using neurologists to investigate whether light pollution interferes with the circadian rhythms of Tamil wallabies in Australia ဆိုတော့ဟုတ်တယ်ဒီမှာလဲဒီ neurologist device ကိုဒီမှာကျတော့သူတို့ light pollution ကို investigate လုပ်တာပေါ့နော်ဒီလိုလေးစဉ်းစားပြီးမှစီထားတဲ့အဖြေကမှန်သလားမမှန်ဘူးလားဆိုတာကိုစစ်ကြည့်မယ် Okay အဖြေတွေအားလုံးမှန်သွားပါပြီအတူတူလိုက်ပြီးမှ practice လုပ်ကြည့်တဲ့အခါမှာဘယ်လိုစဉ်းစားပြီးမှဖြေတယ်ဆိုတာကိုနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်